ဆီမှာကျွန်တော်ကကျူတူတွေမှာရှိတဲ့တန်ဖိုးတွေအားလုံးအဖြေထုတ်ခဲ့ပြီးသွားပြီ။အခုကျတော့ကျွန်တော်ကဘာလုပ်မလဲဆိုတော့ရလာတဲ့တန်ဖိုးတွေအားလုံးကိုမှဒီလိုစစ်ကြည့်မယ်ကျွန်တော်ကသင်္ကန်းသာ30အထက်ဆိုရင်သူဆရာကြီးလို့ကျွန်တော်ပြောလိုက်မယ်။သင်္ကန်းသာ30အောက်ဆိုရင်ဆရာပူစီလေးလို့ပြောလိုက်မယ်နော်။โอเคကျန်တဲ့နာမည်တစ်ခုပေးတာပေါ့နော်။အဲ့သင်္ကန်းသာအစီအတွက်ကိုကျွန်တော်တို့စစ်မယ်။စစ်ပြီးတော့ဆရာမျိုးအစားဖွဲ့မယ်ပေါ့။ဟုတ်ပြီနော်။အဲ့တော့ကျွန်တော်ကအစီအတွက်ဆရာမျိုးတွေဒီမှာလာစစ်လိုက်မယ်။ CASE case ဆိုပြီးတော့ကျွန်တော် case နဲ့ one နဲ့ switch statement လို့ပဲသုံးတာလေနော်။ဒါမျိုးဆိုလို့တကယ်တော့လွယ်လွယ်လေးလေး sequence ဟို sequence ဘာရက်ကဘာနဲ့တော့တူလဲဆိုတော့ဟိုလူစကားပြောတာနဲ့တူပဲ select ရွေးမယ်ဘယ်ကနေဘယ်ကိုရွေးမယ်ဘာညာဆိုအလွယ်လေးပြောရတာဒါအလွယ်ရဲ့ဘာလဲရဲ့ဒါမရသေးဘူးပြီးတော့ကျွန်တော်မတင်ခဲ့တယ်ပေါ့ why get operator တို့ကျွန်တော်ဟို foreign key တို့ primary key တို့ now မေတို့ distinct keyword တို့ describe keyword စသဖြင့် my sql နဲ့ပတ်သက်တာအကုန်လုံးသိကျင်နေဆိုကျွန်တော်ရဲ့ my sql administrator ကိုမှသွားလေလား case 1ဆိုပြီးတော့ကျွန်တော်ဘာကိုစစ်မှာလဲဆိုတော့အကယ်၍များဟာဒီကောက်ရေးတွက်လို့ရတယ် tutorial id ကိုရေးတွက်လို့ရတဲ့တန်ဖိုးဒီတန်ဖိုးကိုပြောတာ40လို့20လို့ပြောရနော်အဲ့တန်ဖိုးက less than or equal 30 30တို့မို့30အောင်ငယ်နေခဲ့တယ်ဆိုရင်တော့ကျွန်တော်တို့က done ဒါဆိုရင်ဘာလို့အဖြေထုတ်မလဲဆိုတော့၎င်း user ကိုကျွန်တော်တို့က armature amateur လို့အဖြေထုတ်လိုက်မယ်ဒါမှမဟုတ်ဘဲနဲ့ as to the မဟုတ် to the မဟုတ်တာဒီတန်ဖိုးမမှန်ပေါ့အဲ့ဒါဆိုကျွန်တော်တို့က genius genius လို့အဖြေထုတ်လိုက်မယ်အဲ့မှာမှကျွန်တော် sp1 တော့အဆုံးသတ်လိုက်တော့ and အဲ့တော့ဒီ condition ကကျွန်တော်တို့နှစ်မျိုးရှိတယ်30အောင်ငယ်နိုင်တယ်30အောင်ငယ်ငယ်ကြီးရင်ကြီးဆိုတဲ့အခြေအနေရှိနိုင်တယ်ဒါမှမဟုတ်ငယ်ငယ်ဒါမှမဟုတ်ညီရင်ကြီးဆိုတဲ့အခြေအနေရှိနိုင်တယ်ဒါမှမဟုတ်30ထက်ကြီးမယ်ပေါ့အဲ့တော့ငယ်ငယ်နဲ့တုံမဟုတ်ညီရင် amateur အဖြေထုတ်ပေးမယ်တုံးတော့30ထက်ကြီးရင်တော့ genius ကိုဖြည့်တော်ဝင်မယ်။ရလာတဲ့ဖြည့်ကိုကျွန်တော်က add ဆိုပြီးတော့ DEA teacher type ဆိုတဲ့ object ထဲမှာခဏထည့်ထားလိုက်မယ်။ပြီးရင်တော့ဖြည့်ထုတ်ကြည့်လိုက်မယ်ကြည့်လိုက်။ပြန်လာတက်နေပြီဘာဖြစ်လို့လဲကျွန်တော်တို့ဒီမှာလာပြီးတော့ဖြည့်ထုတ်တော့လေ comma မထည့်ခဲ့ဘူး။ဒီမှာ tutorial မှာ comma မထည့်ခဲ့ဘူး။ comma လေးလာထည့်ပေးလိုက်နော်။ဒီနေရာမှာနော်။ပြီးရင်တော့ပြန်အောင်တစ်ချက်လုပ်လိုက်ဒါဆိုရင်66ကတင်ကန်သာ40ရှိရတဲ့အတွက်ကြောင့် genius ချက်လျာကတင်ကန်သာ20ပဲရှိရတဲ့အတွက်ကြောင့် amateur Jackie Chan ကတင်ကန်သာ20ပဲရှိရတဲ့အတွက်ကြောင့် amateur လို့ဖြစ်သွားတာနော်။အမှားတင်ကန်းတော့ကျွန်တော်မိတ်ဆွေတို့ထပ်တင်ပေးရမှာ left join နဲ့ right join အကြောင်းတင်ပေးရမယ်။အဲ့တော့ဥပမာဆိုကြပါစို့ကျွန်တော်တို့ဒီမှာလာပြီးတော့ user တော့ရှိတာပြီနော်။ user တော့ရှိလာပြီ user မှာဘာမရှိဘူးလဲဆိုတော့ကျွန်တော်ကuser name ရှိတယ် creator ရှိတယ်ဘောနော်။ user မှာဘာမရှိဘူးလဲဆိုတော့နောက်တစ်ခုတစ်ကြုံဖန်တီးမယ်။ user တယောက်ထပ်ပြီး copy ကူးလိုက်မယ်။ copy ကူးပြီး user ကိုကျွန်တော်က superman srtst test amman လို့ပြောလိုက်မယ် test man ဟောနော်။ပြန်ဒီမှာလည်းကျွန်တော် email မှာ TSD amian testman လို့ပြောလိုက်မယ်သူ creator ကတော့ 4 ပဲကျွန်တော်ထားလိုက်မယ်ဟုတ်ပြီနော်အဲ့ဒါတော့မှ 9 လို့တစ်ချက်နှိပ်လိုက်မယ် good အဲ့တော့ကျွန်တော်တို့မှ refresh ပြန်လုပ်လိုက်ရင်အမှ creator 4ဆိုတော့ဖန်တီးတဲ့လူကိုကျွန်တော်ဒီဘက်မှာလာပြောင်းကြည့်လိုက်မယ်ဟုတ်ပြီနော်အမှ creator 4လို့ပြောင်းကြည့်လိုက်မယ်4ဆိုရင် 4 ဖန်တီးခဲ့တဲ့လူတွေအားလုံးပြရမှာနော်အဲ့ဒါဆို iron man ရယ် batman ရယ် superman ရယ်ပြရတယ်ဘာရောမပြအောင်လဲကျွန်တော်တို့4ဖန်တီးခဲ့တဲ့ testman ရောမပြအောင်ဖြစ်နေအဲ့ testman ကိုဘာလို့မပြအောင်လဲဆိုတော့ testman ကဖန်တီးခဲ့တော့မ user id 14ကဖန်တီးခဲ့တော့ tutorial တခုမှမရှိဘူးမိတ်ဆွေတို့တခြားကြည့်ကြည့်မယ်ဆိုရင်နောက်ဆုံးကျွန်တော်တို့ဖန်တီးခဲ့တဲ့ user ကဘယ်လောက်ထိပဲရှိလဲဆို13ထိပဲရှိရဲ့ကျွန်တော်တို့ user id 13ကဖန်တီးခဲ့တာပဲရှိတယ်900မလောက်ဘူးဖြစ်နေတော့ဘာလို့လို့လဲ why not walking okay ဒီမှာကျွန်တော်တစ်ချက်လာပြီးတော့ id ကိုပြောင်းပြန်လုပ်လိုက်မယ်နော်နည်းနည်းအောက်ဘောကနေစမြင်အောင်လို့နော်okay get down ပြန်လုံးလိုက်ဘောရီစာမြင်ရပြီ400ကလည်းစာနော် 400 က subject id 20ဖြစ်ပြီးတော့ creator by id က8တယ်နော် creator id ကျွန်တော်တို့13ရှိရကောင်လိုက်ရှာလိုက်အများဆုံးက13အထိပဲရှိရ creator id creator id 14ရှိရကောင်ဖန်တီးတာမရှိဘူးကျုံစားထည့်ကြအတိုင်းထည့်ထားရနော်အဲ့တော့ဘယ်ဘက်ကတေဘယ်မှာမရှိတဲ့တန်ဖိုးကိုဟဲ့ညာဘက်တေဘယ်ကနေဆွဲမထုတ်ပေးတဲ့အတွက်ကြောင့်ဒီမှာမပြအောင်ဖြစ်နေဟုတ်နော်အဲ့ဒါကိုကျွန်တော်ကပြသေးခြင်းလေဆိုရင်ဟဲ့ဒီ join အစားကျွန်တော်က ref left join လို့လုပ်လိုက် left join ဆိုကျွန်တော်တို့ slam ပြီး select မှတ်တယ်ဟဲ့ဒီဘယ်ဘက်တေဘယ်ကျွန်တော်မူတည်ထားတဲ့ဒီဆိုတာတေဘယ်ကတန်ဖိုးမှာ testman ပါတယ်ဒါပေမဲ့ testman ဖန်တီးထားတဲ့တေဘယ်ကကျွန်တော်တို့လမ်း join နဲ့ tutorial မှာမရှိတော့လဲပဲဟဲ့ဒီ left value မှာပါရင် right value ကိုအဖြေပြပေးလိမ့်မယ် refresh လုပ်လိုက်ဒါဆိုရင်ကျွန်တော် 14 testman တင်ကန်းတာတော့တခုမှမရှိဘူးတွေ့မလားတခုမှမရှိတော့ amateur လို့ပြနေတယ်အဲ့ဒါကို left join လို့ခေါ်တာပဲဟုတ်နော်ကျွန်တော် multi ထားတဲ့ table ကနေပြီးတော့တန်ဖိုး table မှာတော့တန်ဖိုးရှိတယ်ဒီမှာ testman ရှိတယ်ဒါပေမဲ့ဟာဒီ clammy join တဲ့တန်ဖိုးမှာတော့ testman ဖန်တီးထားတဲ့တင်ကန်းသားလုံးဝမရှိဘူးမရှိတဲ့အတွက်ကြောင့်ဘယ်ဘက် table မှာရှိရညာဘက် table မှာမရှိဘူးဒါဆိုရင်ကျွန်တော်က left တန်ဖိုးမဖော်ပြဘူးမဖြစ်မနေဖော်ပြခြင်းကျွန်တော်ဘာသုံးရလဲ left join ကိုသုံးရတယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်က right join ကိုလည်းတစ်ချက်သုံးကြည့်မယ်အခု condition ကတော့မိတ်ဆွေတို့ပေါ်ပါသွားပြီ user id 14နဲ့ဒီဘက်က user id 14ဖန်တီးခဲ့တဲ့တင်ကန်းသားမရှိတာပေါ့ခုကျွန်တော်ဒီမှာလာပြီးတစ်ခုထပ်ကူးကြည့်အောင်အပေါ်ဆုံးကနေပြီးတော့ဟုတ်ပြီနော်အဲ copy ကူးလိုက်မယ်ပြီးတော့ဒီမှာလာပြီးတော့ user id
14 ဆိုတော့ကျွန်တော်20 15လို့ပြောလိုက်မယ်နော် user id ဖန်တီးခဲ့တဲ့ assembly သင်ခန်းစာ20လို့ကျွန်တော်ပြောလိုက်မယ် goal လို့တစ်ချက်ရေးနှိပ်လိုက်ပြီအဲ့ဒါဆိုရင်ကျွန်တော်တစ်ချက်ကြည့်ကြည့်အောင် user id ဘယ်လောက်ဖန်တီးခဲ့ရတယ်လဲဒီမှာ sorry user id creative by user id 15လို့ပြောလိုက်မယ်နော် 50 ဒီ subject id ကမပြောင်းလဲကျွန်တော် 20 ပဲထားလိုက်ကျွန်တော်နေရာမှားပြီးပြောင်းလိုက်မယ်နော်အဲ့တော့ user id 15ဖန်တီးခဲ့တဲ့သင်ခန်းစာ assembly သင်ခန်းစာရယ်အဲ့တော့ user id 15ဆိုတာရှိလားကျွန်တော်ဒီမှာကြည့်ကြည့်အများဆုံးက user id 14 ထိပဲရှိတာအဲ့တော့အခြေအနေရကြည့်မယ်ဆိုကျွန်တော်တို့က left ဒီဘက်မှာတန်ဖိုးမရှိဘူးဟုတ်တော့နော် left ဒီဘက်မှာတန်ဖိုးမရှိဘူး right ဒီဘက်မှာတန်ဖိုးရှိနေအဲ့ဒါဆိုကျွန်တော်တို့ကအဖြေကမဖော်ပြဘူးဒီမှာ refresh လုပ်မဖော်ပြဘူးတန်ဖိုးကဖော်ပြသေးချင်ကျွန်တော် right join ကိုသုံးပြီးဖော်ပြလို့ရတယ်ဟုတ်ပြီနော် left ဒီဘက်မှာတန်ဖိုးမရှိဘူးဒီမှာ15မရှိဘူး user id 15ဒါပေမဲ့ right ဒီဘက်မှာတော့15ရှိတယ် user id အဲ့တော့ကျွန်တော်ကဖော်ပြသေးချင်လေဆိုရင် right ဒီဘက်ကတန်ဖိုးကိုဖော်ပြသေးချင်ဖြစ်တဲ့အကြောင်း right join နဲ့တစ်ချက်ဖော်ပြလိုက်ဒါဆိုတော့မိတ်ဆွေတွေ့ရတဲ့အချိန်ဘာတန်ဖိုးဖော်ပြလဲကျွန်တော်တို့ဘာမှမဖော်ပြဘူးဖြစ်နေနော် Iron Man ရဲ့ Batman ရဲ့ Superman ရဲ့အဲ့တော့ဘာအဲ့ဒါဘာဖြစ်လို့မဖော်ပြလဲဆိုတော့ user id 4ကဖန်တီးခဲ့တဲ့ဒီကောင်ဖြစ်ရမယ်ဟုတ်ပြီ4ကဖန်တီးခဲ့တဲ့ကောင်ပြီးရင်ကျွန်တော်တို့က right join ကိုခေါ်ထားတယ်တန်ဖိုးမရှိလေကျွန်တော်တို့ကထုတ်ခိုင်းမယ်ဆိုတော့ right join မှာကျင် create by 50ညာဘက်မှာတန်ဖိုးရှိရယ်ဘယ်ဘက်မှာတန်ဖိုးမရှိတာနော်အဲ့တော့ဘယ်မှာတန်ဖိုးမရှိရဆိုတော့ right jointutorial as tutorial ပြီးရင် on user id tutorial created by အဲ့တော့ right side မှာကျွန်တော်တို့ရှိမယ်ဆိုဒီမှာအဖြေရထွက်အောင်ကျွန်တော်အဖြေမထွက်ဘူးဖြစ်နေတယ်။အဲ့တော့ဘာကြောင့်အဖြေမထွက်လဲဆိုတော့14 okay ဘာကြောင့်တမူမရှိလဲဆိုတော့ကျွန်တော်တို့ဒီလိုတစ်ချက်လုပ်ကြည့်လိုက်မယ်။ဘာလဲဆိုတော့ဒီ where id ရဲ့ကျွန်တော် group by ပေါ်ထားတာနော်အဲ့တော့ကျွန်တော်ဒီ web တံမိုးခဏဖြတ်လိုက်မယ်နော် web တံမိုးခဏဖြတ်ပြီးမှ refresh လုပ်ရမယ် refresh လုပ်ရင်ကျွန်တော်မိတ်ဆွေကိုပါရမယ်ဆိုတော့ဟဲ့မှာအောက်ဆုံးကတံမိုးလေးနော်ဒီ web ကိုမဖြတ်သေးဘဲနဲ့ refresh လုပ်တဲ့တံမိုးကဒီတံမိုးပဲရှိရမလားသုံးခုပဲအဲ့တော့ web ကိုကျွန်တော်ဖြတ်ပြီးတစ်ချက်လောက်ကြည့်ကြည့်လိုက်မယ်ဒီ web ကိုတစ်ချက်ဖြတ်ပြီးတော့ကျွန်တော်တို့မှာ control s save ပြီးတော့တစ်ချက်လောက်ကြည့်ကြည့်လိုက်ဒါဆိုရင်ကျွန်တော်ကညာဘက်ဒီမှာတံမိုးမရှိတွေ့မလားအောက်ဆုံးတစ်ခုကိုကြည့်လိုက်ဒါ tutorial idea 1အမိချာ user name ကလည်းမရှိဘူး idea လည်းမရှိဘူးဒါပေမဲ့ညာဘက်တံမိုးမှာတံမိုးဟိုးစာတော့ရှိနေပါလေတံမိုးတစ်ခုတော့ရှိနေတယ်ဘယ်ဘက်တံမိုးမှာအဲ့တံမိုးကိုဖန်တီးထားရအောင်မရှိတဲ့အတွက်ကြောင့်ကျွန်တော်ဘလို့ပြပြီးလဲဆိုတော့ဟဲ့တံမိုးကိုပြပြီးရနော်အဲ့တော့ user id မရှိဘူး tutorial ဒါပေမဲ့ tutorial ကကြတော့1ရှိရယ်အမိချာအစင်ပဲဖြစ်သွား video တစ်ခုပဲဘာကြောင့်လဲသူက user id 15လို့နာပြောနေတာကိုကျွန်တော်တို့မှာ15နဲ့ user id မှာမရှိတာဟုတ်တယ်မလားအဲဒါပေမဲ့ပြရတော့နည်းနည်းနှွေသေးကိုရှုပ်သွားမယ်အဲဒီအချိန်မှာတော့ကျွန်တော်ကအားလုံးအပြည့်စုံရှိတယ်တော့ဟိုနဲ့တိကျမှတ်လို့နေเนาะမဖြစ်မနေတွေ့ကျင်နေဆိုရင်တော့မိတ်ဆွေတို့ဒီအားကိုဖြုတ်ပြီးပြအောင်ဒါဆိုအကြောင်း right join ကိုတည်သေးခြင်းလို့နေเนาะ right join ကကြတော့ညာဘက်ဒီမှာတံမိုးရှိပြီးဘယ်ဘက်ဒီမှာတံမိုးမရှိရင်လုံးလုံးတဲ့ပုံစံလေးเนาะအဲနောက်တစ်ခါမှကျွန်တော်ဆက်မယ်